ตาดนาดอนเนี่ยนัทองอาญาชาวเศรษฐีนี่ก็จะได้กระทำตัวอย่างเศรษฐีคนนี้ทบุรีละสันตะเสรีเนี่ยนัทองเนี่ยเศรษฐีนี่พิวารีละคนนี้ตัวเต้าจานี่สกายได้ดีตาจีมงยามิวนันดวงยักษ์เวปุริจารันเนี่ยตีริมิงลาลันดาวตาดมาสวรรค์ตัววารายุจาวได้ ธรรมะสอนกับตุบารายุจาวได้ธรรมะสอนกับทำไมยุจาวน้อยด้วยเสียงเจ็บปีโนอดีตธรรมะสอนกับตุบารายุสัตย์ได้ที่ท้องพลิเชนเสนีบีเทียมธรรมะปูชาทุกธรรมะตัวเองขนาดไหนมุยามิวธรรมะสอนกับตุบารายุจาวได้ธรรมะสอนกับอุปัฏฐามกะพ่อเนี่ยยุติมิวดา ปองสุกามุพิเดมดาดานาธรรมดานาเสพเพียงหัวใจอดอธรรมะอุสังดีตังกะอภัยสีจาวเตียดีตนาโดดังนี้เนี่ยปองนัทองอาญาเจ้านัทองอาญาชาวเซนเนตต้องนิสระ ยศวิญญาปรินิพพานสัมปีเดนิกาสัมปีตรเดตาตนาเนปนะเราพยาปรินิพพานสันตวนาปนนิสิบิโอมสุนัทเอาอายะชาวเซนเนตโตเนอรินาวไปมายศวิญญาสีดงะพยากรัยอุสาวบิโร ตั้งอาเฟสีเนี่ยพระบัดาเวนุยพระบัดาเวนพิทุโยพระบัดาเวนมโหตุโยโลกาตารุตเวจูบจูเรตมะลันยองุยศพยาชัมมะหัวใจกระดับเสร็จเราพยาหกเรติยาริหานิบองนัทองอายะชาวสตุนิสีบีลุบยอมมาเสร็จ ที่เจ้าในเดียร์อะกูที่เนสเซนเนบีเซนเนโฮเบกัจจิไลเนี่ยที่เนี่ยมาบ้ามาไม่สิ่งเดียร์กุ้งเบียนี่บ่เนาะไอ้กุ้งเบียนี่อันนี้พี่เราเจ้าในที่ท้องในเด็กครับที่นี่มาที่เจ้าในที่ท้องท่าเราเจ้าอยู่พี่เราสาบิบริยดีตินจับโบชามูรี แต่ยาดมันนายอยู่ยาหมู่รีเจนยี่กูต้องหมู่รีผิดป้าจ้าเราถ้าอจูบยาเจไม่รู้เปล่าเนาะไม่เสียวสารกงชาคำวิโรเจ้าในกูดีท้องยาเลยพาด้วยดีท้องยาอะไรสมยาสับยาเยสมัดยาโรริวติยูขึ้นจานาขึ้นจินตงขึ้นยาบุด้วยถ้าที่กา พระเจ้าดีกาถาหลวงสอเจ้าเนี่ยยาริกาพยายามมาเบียร์ทำไม่ชิวที่พยายามมาเบียร์เนี่ยกูขันนากูเวชีที่พี่อุเมนละพ่อยรู้เวชีที่เนี่ยแต่เชื่อเสียเลยยาวละเนาะแต่เชื่อเสียสุดเลยขันนั้นเวชาวศิลาเออเชื่อขันนากูรู้นั่งขันนากูรู้ ดูแลยาทาเรยาดีฮะแต่เพียงนี้ยุ่ยชาบยาวกว่าตัวเรเสียมิวยาวละมาอีกันได้ทำมาเลยไปบ่เอร่ายาทาเรขณะกูดีก็ที่แต่มูสิองกัวมันลงเลยในมูสุรุษีเช่นสุรังกงสงดามาแบบเช่นมันได้ไปงานนี้งานนี้ยาว ยาเยาเราจะเห็นนั่นเนี่ยตอนนี้บีตอนนี้ตลาบีตลาดตอนนี้บีตอนนี้เชนิสว่ากงสุนตัวมากงสุนตัวอะไรเดียวเท่าไหร่กูขันนักกูเนี่ยปฏิบีโรยูขันนักกูว่าเราได้คุ้มว่ามีอะไรคุ้มทลายในน้ำสีบุบบ่อันนี้ตัวเดียร์ลีริโอสิ่งนี้ต้องได้บีโรกูมาบ้ามีอะไรอย่างนั้นเลยสุราเวด้วยอยู่ว่ามาพิจิตรเนาะสาวนี้ด้วยนิสินลงมาบี
Chuban atho ni jare. Salu le ma bihu, lololo le ma bihu. Pekha ma somata phe. Nau soma. Pawada khuda le, somata twara phyate po. Ero, kum somla re, chayni, pyan biro, dwechi me su. Kulu kudu kamuri, pilu klu, shene ma phyate wanda piti. ကိုယ်ရင်ထဲမှာဖြစ်လာတဲ့ကုသိုလ်တရားတွေဒီသာလဲကိုယ်ဖို့အမြတ်လို့သူတို့တွေ့ရ။ဉာဏ်နဲ့ဟာတရားတော့ကိုယ်အတွက်အမြတ်တစ်ခုပါမှမရှိပါဘူး။ခိတ္တခဏလေးပဲဒီလိုဆိုလို့။အဲ့တော့မြတ်စွာဘုရားပြိဋိဘံစံတော်ရနှစ်ထောင်960နှစ်သုံးနှစ်ရှိပြီ။အဲ့ဒီကစပြီးတော့ဘုရားဘာသာဝိနည်းကိုဘယ်သူဥဆောင်နေတယ်လဲ။ ဖျားရှိတော်ကတော့ဖျားကဥဆောင်တော့เนาะဒါမို့ဓမ္မဥဆောင်သည့်တန်ခါအဖွဲ့စီသို့မဟုတ်ဘုရားဘာသာအဖွဲ့စီပေါ့เนาะဘယ်သူကဥဆောင်နေတော့ဆိုရင်ဓမ္မကပဲဥဆောင်တယ်ပုဂ္ဂိုလ်ကဥဆောင်တာမဟုတ်ဘူးဘုန်းကြီးတွေကဥဆောင်တာလည်းမဟုတ်ဘူးယဟန်သံဃာတွေကဥဆောင်တာလည်းမဟုတ်ဘူးတကယ်ဥဆောင်နေတာဘယ်သူတို့လို့ဆိုလို့ရှင်တရားကဥဆောင်နေတာဒါကြောင့်ဒီလိုပြောရတော့ဆို ยัสสะเบียปรินิพพานสั่นปี้ได้เฉยเลยมาที่เมโกณีฤทธิ์ตัดลาราชื่อเมโกณีฤทธิ์ตัดลาบาเมโกณีตัดตรงสอโกปกะมอกกะลานะสวยตุฏฐะมาตะโพยะก้องเลยเชนนะมะทีเมกะยัสสะเบียปรินิพพานสั่นปี้တော့ที่ ตารุกีลนะปี้ได้อาคามขีติตัสสารีถั่วละเอาอธิเบตั้วเรราชจุเบตั้วเรโทรุเนรีนกุงก็တော့เมษวพยาเนี่ยอตุพยานอกก็ไล่ပြီးတော့จั่วดีตะคาတော့พยาตุษีมามาป่าวยานตังฆาฤเนี่ยตุตุเยตะบี้ปริตัตเนี่ยเวขีติตัสสารีจั่วราชจุญุ ရောက်တဲ့အခိုက်မှာရောက်တဲ့နေရာမှာဆွမ်းခံပြီးတော့စားတဲ့အလေးထားမှုနည်းနည်းမိုးတော့အလင်းရောက်ပြီးတော့ဆွမ်းခံခြင်းတိုင်လို့သင်္ကန်းတစ်ပိတ်ပြင်ဆင်ပြီးတော့ဆွမ်းခံထွက်တယ်အချိန်ကြီးလိုက်တဲ့အခါနည်းနည်းစောသေးတယ်ဆိုပြီးရာဇဂျုမြို့ရဲ့မုံဝင်သေးပဲနဲ့မြို့ပြင်မှာ ကောပကမောကလနာပုံနာကြီးရဲ့လုပ်ငန်းခွင်ကိုဝင်ကြည့်လိုက်တယ်။ရခင်ကလည်းပဲဒီပုံနာကြီးနဲ့တိကျွမ်းမိတာဆိုတော့ဆွမ်းခံချိန်လေးစောသေးတယ်ဆိုရင်အဲ့ပုံနာကြီးအလုတ်ဌာနလုပ်ငန်းဌာနသူနေဝင်ပြီးတော့ကြည့်လိုက်တယ်။ဘုရင်ကခန့်အပ်ထားတဲ့အဲ့ဒီတော့ကဒီ အစတသက်ပရင်အဆိုးနေတဲ့ချိန်ဘုရင်ကခန့်အပ်ထားတဲ့အလုပ်တွေကိုကြီးကြပ်ပြီးတော့ခေါင်းဆောင်ပြီးလှုပ်နေရတဲ့ခောပကမောကလနာပုံနာကြီးရဲ့အလုပ်ခွင်ခဏဝင်လို့ရှင်နနာမြင်တော့ဝန္တအာယစီကျူပြီးနေရာတိုင်းပြီးရှင်နနာခိတခဏထိုင်ရင်းနဲ့ဘာစကားတွေပြောကြတော့ဆိုအဲ့ဒီချိန်မှာ ရသော်ဘုရားမရှိတော့ဘူးဆိုတဲ့အခါမှာဒီပြောတဲ့စကားလေးတွေကအဲ့ဒါနဲ့ပတ်သက်တဲ့စကားလေးတွေဖြစ်တယ်။ဒါအဲ့တော့ရှင်နန္ဒတွေးတဲ့အခါကောကမောကလနာပုံနာကြီးကမေးတယ်။ရှင်ဘုရားတဲ့ရှင်ဘုရားတို့ယဟန်တန်ခါတွေထဲမှာတဲ့မြတ်စွာဘုရားနဲ့ထတ်တူညီမျှအရေးချင်းရှိတဲ့ပုဂ္ဂိုလ် ရသော်ဘုရားလိုအာကိုလောက်တဲ့ထတ်တူညီမျှအရေးချင်းရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရှိပါသလားဆိုမေကောမေးတာเนาะဒါဘုရားမရှိတော့ဘူးဆိုရင်ဘုရားနဲ့ထတ်တူညီမျှအရေးချင်းရှိတဲ့ပုဂ္ဂိုလ်ရှိလားလောကလူတွေကြတော့အဖွဲ့အစည်းတစ်ခုမှာခေါင်းဆောင်သူတယောက်မရှိတော့ဘူးဆိုရင်နောက်ထပ်ခေါင်းဆောင်အသစ်တက်တယ်လေအဲ့တော့သူမေးချင်တာကတော့
ရဟန်းတော်မှာလို့တန်ခါပြိတန်ခေါင်းဆောင်နိုင်တဲ့အယူချင်းရှိတဲ့ပုဂ္ဂိုလ်ထတ်တူညီမြအယူချင်းရှိတဲ့ပုဂ္ဂိုလ်ရှိသလားဆိုမေးတယ်။မေးတဲ့အခါကျတော့ရှန္ဒနာဘာဖြစ်ရောဆိုမြတ်စွာဘုရားနဲ့ထတ်တူညီမြအယူချင်းရှိတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးတဲ့လောကမှာမရှိဘူး။ဘာကြောင့်လို့ဆိုလို့ရှိရင်မြတ်စွာဘုရားဟာလမ်းစထွင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ မဂ္ဂင်7ပါးကျင့်တရားလို့ဆိုရဲမဇ္ဈိမပါတိဝရလမ်းမကြီးကိုစတင်တီထွင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။မဖော်ထုတ်နိုင်သေးတဲ့လမ်းကြောင်းကိုစတင်ဖော်ထုတ်သူဖြစ်တယ်။မသတ်မှတ်နိုင်သေးတဲ့လမ်းကြောင်းကြီးကိုစတင်သတ်မှတ်ပေးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒီလမ်းကြောင်းကြီးကိုဖော်ထုတ်ပြီးတော့ဟောပြောတဲ့ပုဂ္ဂိုလ်ဖြစ်။အခုလက်ရှိယဟန်နေဆိုတာမြတ်စွာဘုရားပြထားတဲ့လမ
No, Piana Tadu Tamia, ye chinchi de Bugusa. Yandangari de Magawau, Tada Loga y de Kulu, Nadiv Mari, Dreamale, Shina Namam Hota, no? Yes of ya ye chimu yare Bugusa, Machim. Eddie Lu, big only dead lad at Chain Lima. Padu yaw la rose, Shenanaga, Machibu loops, he beat at Chain Lima. Long angry new Leyland beer, sit needed. What a garra, so that when ye choke, cook his, no? When ye de long anger and dare, along long angry new light beer, sit there. What a garra, so when ye yowla. Do yowla deca, Shanana, Ne Govaga, Mogulan, Bona ye do the Gabionida, Sagapiato. ပြတ်တော့လူရဲ့တဘာဝထုံးတန်းစစ်လာပေါ့နော်ကိုမရောက်ခင်ကစကားပြောနေရင်သူတို့စကားပြတ်သွားသည်အတွက်ကြောင့်ဒါလူရင်ခြေမှုလို့ခေါ်တယ်ဘာစကားတွေပြောနေကြတော့နော်ဆက်ပြီးတော့ပြောပါဦးဆိုတဲ့အသေးပဲနဲ့အဲ့ဒီမှာရှင်နန္ဒကခုနကအကြောင်းပြန်ပြောပြတာဒီမဲကောပကပုံနာက ကောပကမောကလနာပုံနာဒီမေကုန်မေလို့သူဖြေနေတာဖြစ်တယ်အဲ့ဒီလိုဖြေပြီးပြီးချင်းဝတ္တကရအမတ်ချုပ်ကြီးရောက်လာတာဝဉ္ကြီးချုပ်ကြီးရောက်လာတာဖြစ်ပါတယ်လို့ဒါစကားနောက်ရောက်တဲ့ပုဂ္ဂိုလ်နဲ့ရှေ့ပုဂ္ဂိုလ်ဟာစကားဆက်မိသွားတယ်နော်အဲ့လိုပြောတဲ့ဝတ္တကရကယာဓုကြီးတာ ยารู้จีรตัวตัวก็เสร็จมีเลยเนาะมีล่ะแล้วสึกวินซาจะก้าวน่ะป่ะตุบาริเสร็จมีแล้วสุเมฆนต้องกูถัดมีเลยตัวอาชญานันดาเนี่ยที่ยังกรมะก็งาไม่ศีลุศีกรรุข้องส่องอภิงาหลุอากุยะได้ปกุผิดมั้ยสุบิรอ ขั้นอัฏฐะเรยะหันตบาบาสิตะล่ะสรุปว่างาไม่ศีลพระญาติรู้อยู่เยอะเลยสรุปว่าอคุกิลูฤทธิ์ส่วนเนาะไอ้ลูกขั้นอัฏฐะสิอ่ะนี่อภเสริฐคือส่วนองค์ธรรมไม่ศีลนอกธรรมองค์ธรรมติเต็นน่ะบ่วงจีจุบไม่ศีลส่วนนอกธรรมวงจีจุบเดียวเต็นน่ะไอ้หลูยะหันนี่เด้มายัสสะพยาก็งาไม่ศีลได้นอกข้องส่องหมด ဆိုပြီးတော့ငါရာထူးဆက်ခံမှုဆိုပြီးခန့်အပ်ခဲ့တဲ့ကုပ္ပုပုဂ္ဂိုလ်ယဟန်တဘာမှာများရှိသလားဒီမိကုန်မေးတာဒါမေးသမီးတဲ့မိကုန်မယ်ဆက်ဆက်စာလို့ခေါ်တယ်ရာထူးဆက်ခံတဲ့ပုဂ္ဂိုလ်ဆက်ဆက်စာလို့ခေါ်ဘယ်နိုင်ငံဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်ဆက်ဆက်စာရှိတယ်နော်ဖွဲ့စည်းကြီးတခုဘုရားဘာသာမှာဒါထူးခြားချက်ပဲ အဲ့ဘုရားဘာသာဝင်နေသိထားဖို့တချားဘာသာတွေမှာဆိုရင်ခေါင်းဆောင်မရှိတော့ဘူးဆိုဆက်ဆက်စာတွေလာတယ်နောက်ကနေဆက်ဆက်ပြီးတော့အဲ့တော့ဘုရားဘာသာမှာဆက်ဆက်စာရှိသလားဘာသာတရားတွေမှာဒါထူးခြားချက်လို့ပြောအောင်ဖြစ်တယ်ပေါ့နော်ဒီပြင်ဘာသာတွေမှာလည်းပဲဒါမျိုးဟာလူပုဂ္ဂိုလ်ခန့်အပ်တာဆိုတာမရှိဘူးသို့တော့တခြားဘာသာတွေက
ตรุโกเวรากะลุปกุมโหเวเนก้อลุขอเดก้องเหมงอนัพพยาโกเวราสรุนัพพยาสรุตรุแลเมียนบูรามาหมอดาไอ้นัพพยากะแลทาวระสุอิมะตีเรหาสรุสักเซซะมะโลตรุจาโพระบะตาริจารุเตยะระมาหอบโยเดยะสวะพยากะลุดาเวตะมันลุดาก็บ่ฮู้อติปัญญาอศีซุ ကိုကျင့်တိလားအမြင့်ဆုံးအကြီးချင်းနေအလုံးပြည့်တဲ့ဘာဝိဖြစ်လို့ဖြစ်မှဖျားဖြစ်လာတဲ့ကဘာပေါင်းမြောင်များစွာကြာမပေါ်ထွက်နိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တော်တော်လူသားပဲဣစရိယမနုဿလို့ခေါ်တယ်အမွယ်လူသားတယောက်လူသားဆိုတာလူတွေရဲ့ထုံးစံတိုင်းဝိဉ္ဇနာချင်းသေးချင်းဆိုတာရှိတာပေါ့ရောပြတ်စွာဘုရားကြတော့ လူသားဖြစ်သည့်အတွက်ကြောင့်ဘုသူ့ကိုဆက်လက်ပြီးတော့ကိုယ်ွယ်ဖို့ရှာတုခန့်အပ်ခဲ့တယ်ဆိုတဲ့မိဂုံမေးတာပဲဒါအဲ့ဒီလိုသူ့ရာတုကိုဆက်ခံမှုရဟန်းတော်ဘာဘာကိုခန့်ထားလို့အရှင်ဖျားတို့အဲ့ဒီယဟန်ကိုအခုအချိန်မှခေါင်းဆောင်တင်ပြီးတော့နေနေကြရတယ်အဲ့ဒီလိုယဟန်မျိုးရှိပါသလားဒါ ဒါဘုရားဘာသာဝင်တည်တင်တည်တဲ့အချက်ပဲเนาะအဲ့တော့ရှင်အနန္ဒာဖြေတာမြတ်စွာဘုရားကငါမရှိတဲ့နောက်ကိုယ်ွယ်ရစ်လို့ဆိုပြီးတော့ခန့်အပ်ထားခဲ့တဲ့ခေါင်းဆောင်ဆိုတာမရှိပါဘူးအရှိဘုရားမရှိဘူးဘသူခေါင်းဆောင်ရစ်ဆိုပြီးတော့ခန့်အပ်ခဲ့တာမရှိဘူးเนาะခန့်အပ်ခဲ့တာမရှိဘူးအဲ့ဒီမိဂွန်းရဲ့ဖြေရတဲ့ခါကျတော့ဝဒကရမတ်ကြီးကထပ်မေးပြန်တယ် အဲ့ဒါလို့ဆိုလို့ရှိရင်တဲ့အရှင်အာနန္ဒာတန်ဃာတွေကသမုတ်ထားတဲ့တန်ဃာတွေကတင်မြောက်ထားတဲ့ခေါင်းဆောင်မထေရကြီးတွေကအတီးပြုတ်ပြီးတော့ခန့်အပ်ထားတဲ့ဒီပုဂ္ဂိုလ်ကိုခေါင်းဆောင်အဖြစ်မြတ်စွာဘုရားပြိဋိဘံသံတော်တဲ့နောက်မရှိတဲ့နောက်မှာခေါင်းဆောင်အဖြစ် တန်ဃာတွေအလုံးကတင်မြောက်ထားတဲ့ပုဂ္ဂိုလ်ရှင်ပြားတို့ယခုချိန်မှာအာဂုအာထာပြုနေရတဲ့ယဟန်တဘာဘာရောရှိပါသလားခုနကဖျားကခံအပ်ခဲ့တဲ့ကိုရောရှိသလားเนาะမရှိဘူးအခုတကတန်ဃာတွေကတင်မြောက်ထားတဲ့သို့မဟုတ်ခေါင်းဆောင်မထေကြီးတွေကခန့်အပ်တင်မြောက်ထားတဲ့ယဟန်တဘာဘာရှိပါသလား ဒါလည်းမရှိဘူးတဲ့လူအမခန့်အပ်ခဲ့တာမရှိဘူးဘုသူကမှလည်းခေါင်းဆောင်မြတ်စွာဘုရားရဲ့ယာဓုခန့်အပ်ခဲ့တာမရှိဘူးတဲ့ဆိုတော့ဝဒကရမတ်ကြီးကဘလို့မှတ်ချက်ချတော့လောကီနဲ့မတူဘူးလောကီကရှင်ဘုရင်နိုင်ရစံသွားရင်နောက်ထပ်ဘုရင်သစ်တက်တယ်လေ မြတ်စွာဘုရားတော့ဖရာပရိနိဗ္ဗာန်ဆံသွားရင်နောက်ထပ်ဖရာလက်သစ်ဖရာသစ်မတက်ဘူးအဲ့ဒါအတွက်ထူဆန်းနေတယ်ပေါ့နော်အဲ့ဒါလို့ဆိုလို့ရှိရင်တဲ့အရှင်အာနန္ဒာအရှင်ဘုရားတို့ဟာခုချိန်တော့အာကိုရမဲ့နေကြတာပေါ့အရှင်ဘုရားတို့ညီညွတ်ဖို့ရအတွက်အာကိုရအကြောင်းမရှိဘူးလို့ဆိုအားမှာဖြစ်နေတယ်ဆိုဒီစကားကိုတော့ရှင်အာနန္ဒာကပြန်ပြီးတော့ခြေပါတယ် နာခေါမယံပြမနာအပတိတရဏမဟုတ်ဘူးဝတ္တကရပုံနာကြီးငါတို့မှာအာကိုရမဲ့တာမဟုတ်ဘူးတဲ့တို့ဟာအာကိုရရှိတယ်ဘာကိုအာကိုနေတော့ဆိုမြတ်စွာဘုရားဟောခဲ့တဲ့ဓမ္မကတို့ရဲ့ကောင်းဆောင်ပဲတို့အာကိုရဲ့အပဲတို့ဆိုဒါအလေးနဲ့ထားပြီးတော့ကြည့်ချင်နော် ရသော်ဘုရားမရှိလို့လဲစိတ်ပြည့်အားငယ်စရာမလိုဘူးတရားတွေရှိနေဖျားရှိတယ်လို့ပဲဖြစ်တယ်ဒီအဖြစ်နဲ့เนาะအဲ့တော့တို့ဘုရားမမိလဲရလို့ရသော်ဘုရားကိုမဖူးလဲရလို့ဆိုပြီးတော့ဘုရဘဒဝင်းနေနေနဲ့အားငယ်စရာမရှိဘူးတို့မှာကိုယ်ွယ်ရမဲ့နေတာမဟုတ်ဘူးကိုယ်ွယ်ရရှိတယ်အဲ့ကိုယ်ွယ်ရဘာလဲဖျားဟောခဲ့တဲ့ဓမ္မပဲ ဓမ္မကပဲဥဆောင်နေတာဓမ္မသေးတာနဲ့ကိုယ်ွယ်ရ
ဒါပါကြောင့်ရှင်အနန္ဒာဒီဖြေမျိုးဖြေလိုက်တာတုံ့ပြန်ပြီးတော့ပြောဆိုတာလဲဆိုယသဗျာပြိနိဗ္ဗာန်စံဃာနိမယသဗျာကိုယ်တိုင်မိငယ်တဲ့စကားရှိတယ်ယောဝအနန္ဒမယဓမ္မောစဝိနယောစတေတိတောပညတ်တောသောမမစေနတထ ငါဖေကအနန္ဒငါဖေကဟောကြားခဲ့တဲ့ဓမ္မငါဖေကပညာခဲ့တဲ့ဝိနည်းယငါဖေကမရှိတဲ့အခါမှာမင်းတို့ရဲ့ဆရာဖြစ်လိမ့်မယ်မင်းတို့အတွက်ခေါင်းဆောင်မယ်ဓမ္မဝိနည်းယကိုပဲမြတ်စွာဘုရားကငါမရှိတဲ့နောက်ငါဟောခဲ့တဲ့တရားအတိုင်းနေကြအဲ့ဒါကိုဆရာအမိတစ်ခုပြုပြီးနေကြလို့သူတို့ပြောတဲ့သဘောပဲเนาะ အဲ့တော့မြတ်စွာဘုရားကဒါကြောင့်မို့ဗုဒ္ဓသာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေအဲ့ဒီအဆုံးအမတရားတော်တွေအတိုင်းနေကြလို့ဘုရားဟောတဲ့အတိုင်းပဲရှင်နန္ဒကပုံနာကြီးရဲ့စကားကိုခြေပပြီးတော့ငါတို့ဟာကိုယ်ွယ်ရာမရှိမဟုတ်ပါဘူးကိုယ်ွယ်ရာရှိပါတယ်တို့ကိုယ်ွယ်အားထားနေတယ်တို့ရဲ့ခေါင်းဆောင်ဟာတရားပဲ အဲ့တော့လောက်ပြောရုံနဲ့ဘုဒ္ဓကရပုံနာရဲ့နားမလဲဘာလို့နားမလဲတော့ဆိုလူလောကမှာဒါဖြစ်လိဖြစ်တာရှိတယ်မှာမဟုတ်တာခေါင်းဆောင်တရားမရှိရင်နောက်ထပ်ခေါင်းဆောင်တရားတင်ဖို့ပဲစဉ်းစားကြတာလေအဲ့တော့သူကမြတ်စွာဘုရားကဘယ်ယဟန်ကိုမှလဲခန့်အပ်ခဲ့တာမရှိဘူးတန်ခါနဲ့မထေကြီးတွေကလည်းဘယ်ပုဂ္ဂိုလ်ကမှတင်မြောက်တာလည်းမရှိဘူး အဲ့လိုမရှိဘူးဆိုရင်ကိုရောတို့ခေါင်းဆောင်မဲ့နေတယ်ကိုယ်ကမဲ့နေတယ်ပြောပြန်တော့လေထို့မှခေါင်းဆောင်ရှိပါတယ်ဓမ္မတိငါတို့ခေါင်းဆောင်တို့အရှင်ဘုရားကပြောပြန်တယ်အရှင်ဘုရားစကားကဘယ်လိုမှတ်ရမလဲပုံနာရမယ်ဘယ်လိုနားလဲရမလဲဆိုအဲ့ဒီမှာရှန္ဒနာအရှင်ပြငါတို့မှာတဲ့မြတ်စွာဘုရားကရန်တော်တွေအတွက် ပါတိမောက္ခဆိုတဲ့လိုင်းနာကျင့်သုံးရမယ်စီမင်းစည်းကမ်းတွေချမှတ်ခဲ့တယ်အဲ့ဒီပါတိမောက္ခတွေတလမှာနှစ်ချိန်လာပြီလာကွယ်မှာအလုံးကမ္မခေရွာနေနေပေတခုမှာရှိသမျှတန်ခါးတွေအလုံးစုယုံပြီးတော့ပါတိမောက္ခကိုရွတ်ဆိုရမယ်နာယူရမယ်ဒါဥပုပ်ပြုတယ်လို့ခေါ်တယ်ခဏ ဘုန်းကြီးတွေလာပြီးလာကွယ်မှာဥပုပ်ပြုတယ်ဆရာအဲ့ဒီဥပဒေရွတ်ဖတ်ပြီးတော့ရှားတဲ့ကိုရောကိုတိုက်တွန်းရားတဲ့ကိုရောကယူဆိုကျန်တဲ့ကိုရောတွေကနားထောင်အလေးနဲ့ထားနားထောင်ပြီးတော့အဲ့ဒီဥပဒေစီကန်းနေတဲ့မငြင်းညွတ်လို့အပြစ်ရှိတယ်ဆိုလို့ရှင်လဲအဲ့ဒီမှာအများကဝိုင်းပြီးတော့အပြစ်ကိုပတ်ပြောင်းအောင် နီးလန်းမှန်ကန်စွာနဲ့အပြစ်ကိုပြေပြောင်းဝိုင်းပြီးတော့ကုစားပေးကြတယ်အဲ့ဒီနီးနဲ့တို့တွေဟာညီညွတ်နေကြတာဖြစ်လို့ဒါဟာတို့ရဲ့ဝိတရားဟာတို့ရဲ့ခေါင်းဆောင်ပဲတရားတိုင်းပဲသူဟာလုပ်နေကြတာအဲ့လိုပြောလိုက်တဲ့အခါကျတော့မှ ဝိသကာရကသဘောပေါက်သွားတယ်။အော်ဒီယန်တန်ဃာတွေညီညွတ်နေတာ။ခေါင်းဆောင်ပုဂ္ဂိုလ်တူတူတယောက်ရဲ့အောက်မှာစီယုံညီညွတ်နေကြတာမဟုတ်ဘူး။ဓမ္မရဲ့အောက်မှာပဲသူတို့စီလုံးညီညွတ်နေတာ။ဥပရိသရဲ့အောက်မှာပဲစီလုံးညီညွတ်နေကြတာဖြစ်တယ်ဆိုတာ။သူသဘောပေါက်သွားတယ်နော်။သဘောပေါက်သွားတယ်။အဲ့တော့ဘုရားဝန်တော်ဝင်သူတော်စင်နေနေနဲ့ မြတ်စွာဘုရားပြိဋိဘံစံသွားတော်လဲမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာဒီကနေ့ထိအောင်ရှင်သန်ပြီးမြန်မာနိုင်ငံမှာတရားသံတွေဟာကြားနာနေရတော့မှဖြစ်တယ်ပေါ့ကျဉ္ဇံကျိုးကုံအထုံးနိုင်နေဖရာဟောတဲ့ပြိဋိက၃၀နိဂေ၅၀တပက္ခဏကုံ၁၃၄၀ဆိုတာမြန်မာနိုင်ငံမှာရှင်သန်နေတော့မယ်
ကျိလိုက်ပဲဆိုရင်ရသော်ဗျာဒေဇံငါးဝါကလပ်ပလုံးလှဲ့လှဲ့ဟောပြောခဲ့တဲ့အိန္ဒိယနိုင်ငံမှာတောင်းပါပဲတရားသာတိတ်ဆိတ်သွားပြီတို့ပြောအိန္ဒိယနိုင်ငံလူတွေလည်းမေးချင်တယ်လို့ရှင်တရားကိုကြောပြီးသွားကြပြီရသော်ဗျာရဲ့အဆုံးမတရားတော်တွေတို့ရင်ထဲမှာမရှိသလောက်ဖြစ်သွားပြီဖခင်တရားတော်တိုင်လိုက်နိုင်ခြင်းတော့လည်းပုဂ္ဂိုလ်ဟာတမောင်း 1000 နိဗ္ဗာန်အိန္ဒိယလူတွေဟာကိုယုံကြည်ရာကိုယ်ခွင့်နေကြတယ်ပုဂ္ဂိုလ်တွေဖြစ်သွားပြီဘုရားဘာသာဝင်ဆိုတာအခေါ်လေးများတော့ရှီကောင်းရှီအောင်ပဲပေါ့နော်တိုးတော့တကယ်ရင်းနဲ့နှလုံးထဲမှာဘုရားတရားတော်တိုင်လိုက်တာကျင့်သုံးတဲ့ပုဂ္ဂိုလ်ဆိုတာမရှိသလောက်မရှိဘူးလို့မပြောတော့လဲမရှိသလောက်ရှာတော်ပြီလို့သူပြောလို့ရတယ်မြန်မာလူမျိုးတွေကံကောင်းလို့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာမြန်
era beduye jesu be kika sa la de lelu pyo ma so lu shi myama naingan go bura ba da yauk tha do be chain ga yauk dong so da ati ja do bedu ma tat mat bi pyo nai ma mho bu phaya lat thak kare ya yauk de lu do phaya tamai ni ya pyo lu ya de ba chaung no so yin myat so phaya ha sakai be jwa bu da shi de pi be jwa bu da shi de Manali Jawura Shires, Piatamani Yaro, Yasavia, Bamabi, Lichin, no Jawur, Tihu Nangaro, Piata Dotasha Shirungare, through Tirilinga Nangangu, Piatonji Jawuare, take cut dom, but a lingo yo, so be Sasi Tarashi, take cut dom, but a lingo. Yasavia, Dio Jungu, don't go Jawure, Ramyamaria, Durore, the Kaupurapo. พระอาตมัยนี่ยาสรินน่ะปู่ก้องปู่เลยอุ๋มเนาะโหอบิงอ๋อยะตั้วพี่รอพูจิไล่สันโดษินเสรีฤาอายชื่อยัสสะพระจั่วละพี่รอสันโดษฤาโหฉิเมนตั้วละฤาพระอาตมัยนี่พัดมั้ยสรินน่ะยัสสะพระจั่วละเด้สรินามะสไกต่องมาต่องมาเว้ยเสรุงพระสรว่าชื่อเด้วุยงต่องลุขอเด้ ยัสสะพะยะเยชีตนุตโตโหทัปปนาภิโรเตถะระพะยะกะเอยวรีเมถะมาชีชูตันสนโนมุตวะบุเรพะยะเยชูเรเนียติตะเบ้ตาไสกันโลขอเรเอริเนียกะชีกะตะชาเนียเรยีเรตะเบ้ตาเรอะลีชิงตั้วสัญญะโนสัญญะบ่ตัวเราไม่สัมมุถมาเอริโลยัสสะพะยะชีตงตัดเตเนียโซภิโร มัตถาทาရှင်နောက်တောတပံယောအဆိုတာရှိတယ်ဘသူတွေတောတပံဖြစ်တာတော့ဆိုဟိုရခင်ကမန်စကိုင်းတောင်မှာဘလူတွေနေကြတယ်စေတဘလူမှုပြီးတော့60ကိုရောက်တော့ဘလူတွေမြတ်စွာဘုရားကြွလာတဲ့အခါမှာအန္တုပြီးတော့ရံပြူကြတဲ့အခါမြတ်စွာဘုရားတရားတော့နာရတဲ့အခါမှာတောတပံဖြစ်သွားကြတယ်အဲ့ဒီတောတပံဖြစ်သွားတဲ့ဘလူ 96ရောက်96ရောက်ကိုအမတ်သားပြုတ်ပြီးတော့သူတို့တောတပံဖြစ်တဲ့ဒေသမှာလေးချွန်းမအောင်ဆိုပြီးတော့စကိုင်းရောက်တဲ့ခါကျတော့ဖူးကြီးပေါ့ဘလူတွေလည်းရှိတယ်เนาะအရှင်နမောပါဦးဓမ္မအဲ့ဒီမှာဘလူ96ရောက်ကျွတ်တရားဝင်သွားလို့တောတပံဖြစ်သွားလို့တောတပံလို့ခေါ်တဲ့နေရာ အဲ့တော့အဲ့ဒီထောက်ထားတွေပြည့်မယ်ပကံဘက်ဆိုရင်တန်းကြည့်တောင်ဆိုရတဲ့ဒါမြတ်စွာဘုရားရက်တံပြီးတော့ကြည့်တဲ့နေရာလို့ဆိုတယ်အဲ့လိုမြတ်စွာဘုရားကြွလာတာတွေရှိကောင်းရှိနိုင်တယ်သို့တော့တမိုင်းဆရာတွေရဲ့ထောက်ထားနဲ့ပြောမယ်ဆိုရင် AD 4 ဟာစုနှစ်3ခေတ္တခေတ်မှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေ ကနေ့ခေတ်မြေကြီးတဲ့ကတူးဖော်လိုက်တဲ့အခါမှာယေရမဟိတုပ္ပဝတိတဟိတုံတထာကတောအာဟာဆိုရဲရှင်အတ္တစီကရှင်သာရိပုတ္တရာတို့ဟောခဲ့တဲ့တရားနောက်ပရိသတ်သမုပ္ပတ်တို့အဲ့ဒါတွေဟာရွှေပြည်လွန်တဲ့ရေးသားထားတာတွေတွေ့နေရတယ်ပေါ့နော်တွေ့နေတော့မြတ်စွာဘုရားရဲ့သာသနာတော်မြန်မာနိုင်ငံကိုဆက်တိ
ဟိုလေးရစုလောက်ကစပြီးရောက်တယ်လို့ပြောလို့ရတယ်သို့တော့ခြေခြေပြန့်ပြန့်မြန်မာသူမြန်မာနိုင်ငံသူနိုင်ငံသားတွေကိုယ်ကိုယ်စိတ်ကပ်ပြီးခဏိခေလို့တနေငံလို့ဘုရားဘာသာဝင်ဖြစ်နေတာတော့ဖြစ်ချင်မှဖြစ်အောင်ပါဆတ္တိယဇုနှစ်ရောက်တဲ့အခါကျတော့ဘုဂါရမလို့ဆိုရယ်ခုပကံဒေသမှာနောဓမင်းနန္တလာတယ် နောဓမင်းနန္တလာတဲ့အခါအဲ့ဒီခေတ်ကလူတွေရဲ့ကိုယ်ကိုယ်ယုံကြည်မှုတွေနဲ့အနောဓဘုရင်ရဲ့စိတ်ထဲမှာမတွေ့ဘူးအဲ့ဒီလိုဖြစ်နေတဲ့အချိန်တထုံကကြွလာတဲ့ရှင်အရဟံလို့ခေါ်တဲ့ရှင်ဓမ္မတတိနဲ့ဘုရင်ကြီးနဲ့ဆုံစည်းတဲ့အခါမှာရှင်ဓမ္မတတိကိုအကျိုးကြောင်းတွေပြီးတော့ရှင်ဓမ္မတတိကသူဟာဖရာရဲ့တပည့်သားဘုရားယဟန်ဖြစ်တဲ့အကြောင်း ရသော်ဘုရားဟောတဲ့တရားတွေကိုဟောပြပါဆိုတော့ယေရမဟိတုပ္ပဘောကထားဘုရင်ကြီးကိုအတော်ထားဘုရင်ကြီးကိုဟောပြတဲ့အခါဘုရင်ကြီးဟာဓမ္မတရားအစစ်ပဲဆိုပြီးတော့သူ့ရဲ့ယုံကြည်ချက်တွေဟာဘုရားဘာသာပဲပြောင်းလဲလိုက်တယ်ရှေးခေတ်ကဘာဘာသာတုံးလို့ပြောမယ်ဆိုရင်ရောထွေးနေတဲ့ဟိန္ဒူပြမနာတွေကိုးကွယ်တဲ့ဒီ နတ်တီပြမာတွေအဲ့ဒီလိုမန္တန်မန္တရားတွေဒါတွေရွတ်ဆိုပြီးတော့ကိုယ်ကြေပါသာမျိုးတွေဖြစ်တယ်ရောထွေးနေခုချိန်ထိလဲခါရောရောပဲရှိနေတယ်တချို့အိမ်တွေမှာနော်ခါရောရောပဲရှိနေတယ်ဥမာပြမာမုံရွာလူတွေတော့ပြောတတ်ဘူးဒီနတ်ပွဲဆိုတဲ့သွားနေကြတော့သွားတာတော့ထားပါတော့နတ်ကိုယုံကြည်ပြီးအားကိုးနေတာ အရှင်ကြီးမတော်မူပါစတော်မူပါလုံနေချာသေးလားတော့မသိဘူးနှစ်တိုင်းဘယ်လောက်ပဲမခိုင်းနေနေမမှာတော့မဟုတ်ဘူးကိုအားကြီးပဲကတော့ဘွယ်မနေရသူကမကြီးမမအဲ့ဒါလို့ကိုယ်ကမှုတွေအနေထားတွေဒီလိုရောထွေးနေတဲ့အနေထားတွေဟာအနောဓမင်းကြီးကဒီကိုယ်ကမှုတွေဟာမြတ်စွာဘုရားရဲ့ဆုံးမတရားတော်နဲ့ မင်းကြီးညွတ်တဲ့ယုံကြည်မှုတွေဖြစ်နေတယ်ဆိုပြီးရှင်အရဟံရှင်ဓမ္မတတိနဲ့ပူပေါင်းပြီးတော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေလူတွေရဲ့ယဉ်နဲ့နှလုံးနဲ့ရောက်အောင်တရားစစ်တရားမှန်တွေရောက်အောင်တထုံးပြီးမှပိဋကတ်သုံးပုံအစုံ30ရှိတယ်အဲ့ဒီအစုံ30ကိုရှင်အရဟံရဲ့အကူအညီနဲ့တထုံးဘုရင်စီတောင်းပြီးတော့ဒီ ပကံကိုတည်ဆောင်းလာခဲ့တာဖြစ်တယ်။တည်ဆောင်းလာတာရိုးရိုးတည်ဆောင်းလာမဟုတ်ဘူး။တထုံမှာရှိတဲ့ဒီစာပေကျမ်းကတက်တဲ့ယဟန်တော်တွေပါအကုန်လုံးကြွလာပြီ။ပကံမှာကျောင်းကနေဆောက်လို့လှူဒန်းပြီးတော့ဘာလုပ်တော့ဆိုရင်စာပေပရိယတ်တိသင်ကြားတဲ့အစီအစဉ်တွေအခုလိုစာသင်တဲ့ကြီးတွေလုပ်ပြီးတော့သင်ယူတဲ့လုပ်တွေလုပ်လာ။ အဲ့ဒီကစပြီးတော့ရသော်ဘုရားရဲ့ဆုံးမတရားတော်တွေကိုထဲထဲဝင်ဝင်မြန်မာလူမျိုးတွေဟာသိလာတာเนาะစာမသင်ရင်သိမှာမသိတာမုံရမြုပ်မှာအဘိဓမ္မာသင်တန်းနေဖွင့်နေတယ်မဟုတ်လားအဲ့ဒီအဘိဓမ္မာသင်တန်းမဖွင့်ရင်တော့မဟုတ်အဘိဓမ္မာမသင်ရသေးတဲ့လူတွေဟာအဘိဓမ္မာရဲ့အကြောင်းတော့မဟုတ်ယုတ်တရားနန္တရားကိုကောင်းကောင်းထဲထဲဝင်သိမှာမဟုတ်ဘူး အဘိဓမ္မာသင်လိုက်တဲ့ပုဂ္ဂိုလ်နဲ့အဘိဓမ္မာဆိုပါစို့ကိုတယောက်တည်းသိပဲနဲ့အဘိဓမ္မာမသင်ခင်ကနဲ့အဘိဓမ္မာသင်ပြီးတဲ့နောက်ဆိုရင်အတိအကျကွာပြားချမ်းသာတော့ရောကွာပြားချမ်းသာတယ်အဲ့လိုပဲသုတ်ဝိနိအဘိဓမ္မာလို့ယသော်ဘုရားဟောတဲ့တရားတော်တွေရှိတဲ့တယ်အဲ့ဒီတရားတော်တွေကိုမကြားနာရဘူးသေးလို့ရှိရင်ကြားနာပြီးတဲ့အချိန်အတိနဲ့မကြားနာသေးခင်အတိဆိုကွာပြားချမ်းသာ ကိုယ်ပြန်ချမ်းသာတယ်ဒါကြောင့်မို့တရားနာတာဟာလည်းပဲသင်ယူခြင်းပဲတရားနာပြီဆိုတဲ့အခါမှာအာယုံစိုက်ပြီးနာဖို့လိုတယ်သင်ယူတာဟာစာအုပ်နဲ့သင်မှသင်တာပြောတာမဟုတ်ဘူးတရားနာတဲ့အခါမှာတေချာစူးစိုက်နာပြီးဘာလို့မှတ်သားရအောင်ဒါကြောင့်မို့စာပေကျမ်းကမှာဘယ်လောက်ထိဆိုထားတယ်ဆို ပညာပုပ္ပင်္ဂမာယတတိယပြင်စနဝါဒရဏသမထတာ
ကိုယ့်ရင်ထဲမှာစွန့်တတိနှစ်ခုရှိလူတိုင်းလူတိုင်းမှာခဏတရားပွဲလာတဲ့လူတိုင်းရဲ့ရင်ထဲမှာအရေးချင်းနှစ်ခုရှိပြီးသားပဲအဲ့ဒီနှစ်ခုသုံးချနော်ရေးချင်းနေအများကြီးပေါ့မျက်စိပါတော့မမြင်ရဘူးလားနားပါတော့ရောအဲ့ဒါကအင်္ဂါရက်တွေမီဒီယာလောက်ခေါ်တဲ့မင်းဟိုတဲ့ပေါ့မီဒီယာတွေပေါ့ဆက်သွယ်မှုကိရိယာတွေပေါ့အဲ့ဒီ အရေးကြီးတဲ့အရာနှစ်ခုကပါတော့ဆိုရင်တတိနဲ့ပညာတတိဆိုတာအာယုစူးစိုက်ပြီးနားထောင်တာကိုပြောတာပညာဆိုတာကကိုယ်နားထောင်ထားတဲ့စကားအလုံးရသော်ပြားဟောတဲ့တရားရဲ့အနှစ်သာရကိုကိုယ်ကိုယ်တိုင်ခန္ဓာကိုယ်နဲ့ဘဝအတွေ့အကြုံနဲ့ဆက်ဟပ်ပြီးတော့ဟုတ်တယ်မဟုတ်ဘူးသိတယ်သိပညာပညာလို့ပြောတာเนาะအဲ့တော့ တရားနာပြီဆိုတဲ့အခါမှာတတိပညာပုပ္ပင်္ဂမယတတိယာပညာဥဆောင်တဲ့တတိနဲ့ပြင်စနဝဒါရဏသမထတာစကလုံးနဲ့အကြောင်းအရာတွေကိုမှတ်မိအောင်ကြိုးစားရမယ်ဆိုလိုတာကတတိနဲ့နားစိုက်ထောင်တဲ့အခါမှတ်မိတယ်။ဘာပြောတယ်ဆိုတာမှတ်မိတယ်။ခုနကဂောဘကမောကရဏသုတ်လာမေးနေဖြေတယ်ဟာနားရဲရောက်သွားပြီဆိုတော့မှတ်မိပြီဟုတ်တယ်မို့လား အဲ့ဒါလို့မှတ်တာအဲ့ဒါတတိနဲ့မှတ်တာမှတ်ထားပြီးတဲ့အခါမှာမှတ်ပြီးနောက်ပိုင်းကျတော့မေးတော်မှလားဆိုမဟုတ်ဘူးနောက်ကပညာတတိပုပ္ပင်္ဂမယပညာယပြင်စနအထဝါဒရဏသမထအထဝါဘောရဏသမထတတိဥဆောင်တဲ့ပညာနဲ့အဓိပ္ပာယ်ကိုစဉ်းစားရအောင်မယ်အဲ့တော့တရားနာတယ်ဆိုတဲ့အခါသင်ယူခြင်းပဲ မှတ်ထားရမယ်သင်ထားတယ်မှတ်ထားတယ်မှတ်ထားပြီးတဲ့အခါမှာအလေးနဲ့ထားပြီးတော့ဆင်ခြင်သုံးသပ်ရမယ်လို့သူတို့ဆိုလို့အဲ့တော့ယသောဗျာကဆက်ဆက်စားဆိုတဲ့ပုဂ္ဂိုလ်မရွေးခဲ့ဘူးယဟန်တွေကလည်းခေါင်းဆောင်ဖြစ်မတင်ခဲ့ဘူးထားခဲ့တာဟာဓမ္မပဲဖြစ်တယ်တရားပဲဖြစ်တယ်ဆိုအဲ့တော့တို့တဲ့ဟာအရေးကြီးဆုံးကဘာတော့ဓမ္မအရေးကြီးဆုံးဆိုတာဒါပညာနဲ့ဆုံးဖြတ်เนาะ အဲ့ဒါကိုသိပြီးတဲ့အခါပညာနဲ့ဆုံးဖြတ်ငါတို့လိုက်နာကျင့်သုံးမှာဓမ္မပဲဖြစ်တယ်ဆိုတော့အဲ့လိုမဟုတ်ဘဲနဲ့ဘုရားရှိသွားပြီးတော့နဘူးနဆာသိမ့်မလုံးနဲ့နော်ဘုရားရှိကိုစီပွားရေးမကောင်းဘူးဆိုစီပွားရေးကောင်းဖို့ကိုပန်းထိုးဒီပန်းထိုးကုသိုလ်ရရင်တို့ထိုးရင်တော့ပြောစရာမလိုပါဘူးနော်ဗေဒင်းဆရာသွားမေးလို့ဗေဒင်းဆရာပန်းမွေးအနီလူရမယ်ဆိုနီဖြူလူရမယ်ဆိုဖြူအဲ့ဒါလိုမ
ก็เป็นเราเชื่อแต่เนี่ยด่าที่กาจาเนาะเดี๋ยวเขาเข้าไปละเพียร์เข้าไปเลยเดี๋ยวเขาไล่หน้าเขาที่กับเชื่อที่ตัวเดียวเขาติดสินอะไรตัวอะไรเนาะเอเรลูถ้าจะโอ้แต่ดีเนี่ยเพียร์เนี่ยต้องชาบีโร่ยาสวาบยาเอ๋สมาริโอ้กูยังเนี่ยนั่นเราเนี่ยอยากลูก พระราตนาตาตนาเนี่ยข้อนี้นะฮะพระอุคราเรื่องสิ่งพระยาเอ๋สมาอุคราพระยาเอ๋สมาริอุคราเสรีเบทูรีเจ้างานนี้พระยาตาตนาลูกคราหมอบุยาสวาบยาเอ๋สมาริเย็นเนี่ยสิ่งนี้ลูกฮอริเสรีเบทูรีเจ้างานนี้อับเช่นนี้อะไรเนาะเนเนลิสันจิละคู่เลี้ยงเลี้ยงนี่ทั้งหมด ยาสิสิเรนูเลี้ยงนี่ด้วยนะอะไรเลี้ยงอ่ะเป็นยาหยาเนี่ยเลี้ยงเสมียาหยาหนะมาละเลี้ยงเสมีโวกันเนี่ยยังไงด้วยที่เลี้ยงสิเดล่ะนักคุ้ยเนาะเลี้ยงเสมีเอเลี้ยงเลี้ยงเสมีอะไรคุ้ยเลี้ยงอะไรคุ้ยเนาะเลี้ยงเสมีที่ทอนทารุที่เลี้ยงยาคุ้มีกูเปล่าหรอมาบุติจ้าจีนักคุ้ยสิ เนี่ยเสียมีอะไรวิโรพอทุเลาเดอเลี้ยงงานที่มันสิ้นเอรีเลี้ยงหามีเบี้ยตัวนั้นเนี่ยจะไปเนี่ยมองมันดูเอาละไอ้ใจเมย์ที่เจ้าเนี่ยจูสุระเอลุสันเนี่ยวิโรนี่ละเนาะพยายามตั้งแต่นาสิ้นนี่เดี๋ยวยังกันละบ้างดูเรียดีเนี่ยสิ้นนี่มาไว้
ဘုရားသာသနာမြတ်စွာဘုရားရဲ့အဆုံးအမတွေရှိနေလို့ရှိရင်ဘုရားကြောင့်ကနေရှိနေဘူးအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေရှိနေခြင်းကတရားစစ်ရှိနေခြင်းနဲ့တူတယ်စေတီပထိုးတွေကြောင့်ကနေပေါ်နေခြင်းကအလင်းပေါ်နေခြင်းနဲ့တူတယ်အကယ်၍သာယင်ထဲမှာရှိတယ်မြတ်စွာဘုရားအဆုံးအမတရားတော်တွေတစ်ခုမှမရှိတော့ဘူးဆိုဘယ်သူမှလည်းကြောင်းဆောင်မှာမဟုတ်ဘူးဘယ်သူမှလည်းဖျားတယ်မှာမဟုတ် ชีวิตาတော့ဖြတ်ပြစ်လိုက်အောင်ကြားရမလားအရင်ကတော့အာဖဂန်နစ္စတန်ဘက်မှာမြတ်စွာဘုရားယုတ်တူကြီးကိုအမြောင်းနဲ့ပြစ်ပြီးတော့ဖြတ်စီပြစ်တယ်ဆိုတော့เนาะဖျားပထိုးတွေဟာဖျားတရားကိုကြီးညိုတဲ့အတိတဲ့အတိညာသူတို့ယင်ထဲမှာပျောက်ွယ်သွားပြီဆိုရင်ဒီမြတ်စွာဘုရားရဲ့အထိတ်မှကြောင်းကနေလေအကုန်လုံးပျောက်ွယ်သွားမှာ မြတ်မနိုင်ငံမှာဘာဖြစ်လို့ဖះเจ้าကနေပေါ်များနေတယ်လဲဆိုရင်ရှင်နေမှာတရားမပြောင်းသေးလို့ပဲရှင်နေမှာတရားပြောင်းရင်အဲ့ဒါတွေပြောင်းသွားမှာတေချာတယ်เนาะအဲ့တော့ဖះเจ้าကနေစီကားနေခြင်းဟာဘာအရေးကြီးနေတာလဲဆိုရင်ရှင်နေကဓမ္မအတိဟာအရေးကြီးတယ်လို့ဆိုတယ်အဲ့ဒီတော့ဒီတရားဓမ္မထာဝရရှင်သန်နေအောင်လုပ်ဖို့အရေးမကြီးပြီဘူးလား เจ้ากันนี่ปอมญาณนี่พวกอัธรเชหาเย็นเนี่ยก็เตียอธิษฐานนี่โนอัธรเชมั้ยเย็นเนี่ยก็เตียอธิษฐานไม่ရှိဘူးဆိုလို့ရှင်ဘယ်သူမှဒီလိုလှူမလဲမဟုတ်တမ်းမလဲမဟုတ်ဘုရားเจ้ากันนี่ဟာခြုံနဲ့အလင်းလေးတောခြုံကနာအောင်ရောက်ပြိုကျပျက်စီးဒီလိုပဲဖြစ်သွားမှာပဲအဲ့တော့အရေးတကြီး ကိုယ်ရင်ထဲကမပြောင်းအောင်စဉ်းစားမပြတ်ရှင်ထဲမှာမပြောင်းအောင်လက်ဆင့်ကမ်းရမှာတရားဖြစ်တယ်ဆိုတာတတိထားဖို့လို့ဒီလိုအရေးကြီးတာတရားဖြစ်တော့ကြောင့်အခုလို့ကြောင်းနိုင်ကြီးတဲတာဟာကိုနေဖို့တဲကြတာမဟုတ်ဘာအတွက်တဲတာတရားကိုဖြန့်ဖြူးနိုင်ဖို့သင်ယူနိုင်ဖို့အကယ်၍ဒီလိုကြောင်းနိုင်ကြီးတွေမရှိဘူးဆိုရင်နောက်မျိုးဆက်တိတ်ကလေးတွေရနိုင်မှာမလား နဲ့ဘူးမောရမှာစာတင်နိုင်ကြီးတွေရှိနေလို့နောက်ထပ်အစဉ်ဆက်မပြတ်စာပေတကြွနဲ့ပုဂ္ဂိုလ်လေးတွေပေါ်လာတယ်သူတို့ကနေတဆင့်စာပေပို့ချပေးတယ်ပို့ချပေးဟောစရာပြောစရာရှိရင်ဟောပြောနေဒီလိုနဲ့ယင်းထဲမှာတရားမပြောင်းအောင်မျိုးစဉ်ဆက်မပြတ်လှုပ်လာခဲ့ကြတာဖြစ်တယ်ပေါ့နော်အနောဒဘီယကြီးကမြန်မာနိုင်ငံသူနိုင်ငံသားတွေအတွင်း တထုံကသေဆုံးလာတဲ့ပိရိကတ်၃ပုံတိဟိုနိုင်ငံနောက်ထပ်သွားอยู่တဲ့ပိရိကတ်၃ပုံအဲ့ဒီပိရိကတ်တွေကိုရှင်နဲ့နှလုံးနဲ့ရောက်အောင်ရှင်ရဟန်းမှုရှိတဲ့ရဟန်းတန်ဃာတွေကစာပေပို့ချပေးခဲ့တယ်အရှိန်နဲ့အဟုန်နဲ့ပကံနိုင်ငံသူနိုင်ငံသားတွေဟာဘုရားဘာသာဝင်တောင်တော်မြေတွေဖြစ်ပြီးနောက်ဆုံးမှာကျဆာမင်းတို့လက်ထက်မှာဘုရင်နန်းတော်ဟာစာတင်လိုက်တဲ့ဖွယ်ဖြစ်သွား ချဘူးရလားကြားစွာဘုရင်ကြီးကဒီစာပေပို့ချတယ်ဆိုသူသမီးဖြစ်တဲ့တန်ပြင်းမင်းသမီးကတောင်းပါပဲစာပေပို့ချတယ်ရဟန်းတန်ဃာတွေတောင်းသွားလိုက်တယ်တန်ပြင်းတီကာဆိုတာတမိုင်းနေရှိတယ်ပေါ့နော်အဲ့တော့ပကံခေတ်မှာအရှိန်နဲ့အဟုန်နဲ့စာပေသင်ယူလာတာနောက်ဆုံးပကံဒီ တော်ရဗျာကြီးရဲ့ယာတူးကိုဒုတိယမြောက်ဆက်ခံတဲ့ကျန်စစ်မင်းကြီးကလည်းပဲတန်းပြီကိုအများကြီးသာသနာကိုအများကြီးထောက်ပံ့ကူညီခဲ့လို့အဲ့ဒီကနေအစဉ်ဆက်မြန်မာနိုင်ငံဟာဘုရင်တော်ကျော်ထင်းနွယ်ထားတို့ဘုရင်တော်မင်းကြီးတို့အလောင်းဖျားဦးအောင်စေရတို့ဒါတွေကအလုံးဟာသာသနာကိုချီးမြှောက်သွားကြတာတွေကြီးပဲကော ကျေးဇူးတရားဆိုတာရှိတယ်เนาะအဲ့တော့ဗမာတွေကနည်းနည်းဟိုကြောဘရင်အကြောင်းတော့သိချင်တယ်အနော်ထားအကြောင်းမသိဘူးဆိုရင်တော့မဟုတ်သေးဘူးเนาะကိုယ်နိုင်ငံမှာမင်းကောင်းမင်းမြတ်တွေဘယ်လိုလှုပ်သွားတယ်ဆိုတာကိုယ်သိရမှာဒီကသိရအဲ့ဒါသိအောင်စူးစမ်းတကယ်လှုပ်ဆောင်သွားလို့ဒီကနေ့မြန်မာနိုင်ငံလူတွေဟာဗုဒ္ဓဘာသာအဖြစ်ဘုရားတရားတန်ဃာတွေပြန်ပွားပြီးအခုလို့တရားနာခွင့်ရတာဟာ
she she boba mi bari chuda ke jare sa tari thabo dore na kule thale dilo lowa me sura go tadi pyu go madame ma nei ja ba ne tadana tote ao lowa me ro tadana tote ao nau bai ma takkari myama takkari 1000 aku ga ba ne khu 1381 phit da ha la myama takkari 1000 lo dong ga Ewa peyin talo mendia lo kore kamuro peyai te toare peyin kamura te na leiren duria tija mahu tadana tonga on tu lo kera tire bugu nere tama peyin ni mandamia aloha peyai de re chong sao de no searo yiri sada peyai buguri no birika dori yiri piambo on chusare Ti hari utai biro madan dina mesi jau bono. Erot talo mendia jiga di sabi bria nepa lokhe rosu nepo di tek miama tekere te tauma aku di ni cemba ni de miama nenga ma cemba ni de patami bian samu weye a uasa sore tebe miu yare. Nupsi samu wede ku tu nisen lokhe. Eidong aro, nune psi yare, sane yi be psi yau, nune psi yare, era puket. Sabe te yi ra ro, dui chi yare dire, nune psi yare so, dui chi yama. Yabu, wa mi psi, mi psi. Eri lu, aung la re kuro ri ku, kene ke ma ro, dolo ga. Tiba dui lai de, paro pidi kalde ngara samuela, mo yu alau ni dale, o tibiu de mo biro, o re kobiu bo elau ni de so, eri dalo mendi aji ale, samuwe au ne poguri go, tua yahane ga yahama lo bi yang kambir, yang kambir, ko yeni so yang kambir, elu chimiau ker, nyama bi yeni ha elu chimiau ker. Raja mulu poma abi chilai besuru shi yama nenga ma neyong lasu sali yong bekan lo kore. Oh sali yong bekan puero riha neyong lama lo de. Ho yeno ma po yiru pata menge sap shi de che ma. Tonto ma sali ku ni lo tin ho de. Eri ma neyong lama samu epi ya. Nau bain jaro ma. Pachang sura do chang shima boli tu dibe no dogi chang di adware che ne kapi lo ta ne tu bar era le taku pa jin ba ma boli ni yong la ma ne go a phong ji sang mu we a khu ja do ne ne khet na dogi sang mu we ri ya mas la kong di chi ang lo me so yin phong ji sang mu we sa bo ne ne khet na ero Aye nong a ni yong la lo ta soro to a tan yong ni a puen ni re ka po yi sa wu e chen ba wu ni a ma shi de ta po miu lo ten ne a yong wu chong pei lai de a chen ma po yi sa wu e chen ba de po a lo chei sa de ta ma de no po yi lo la dam shi de a ka jara ta po hong shui lai de ku ne a di lo pien ta po hong da ku yau ta no ho yi a di lo ma shi la so a lo e ngi li lo ta po hong la ku yau ta Tadi mau ngirang ne ala danga tani te pongi ro aung dwara ro ni tu dwara po. Tadi nga sali guni tani te ma ni yung lama ngai psi bi tu pong lama ala psi ro tani te sang wan na kupi dwara. Tadan tu dwara po ari. Eri lu talo mendi aji ga Tidu samuwe salo koro, nau sese peyin ni gale be todu be, neyo lama samuwe cembare, neyo lama samuwe cembabiro, wazo lama siang kambire, era wu jom yu biro, sene ya di lari ma, neyo laga sale yau mega, saro piambue, wazo la jaro pinsendo kang,
ဆက်နေရသည်ဒီမှာရှိတယ်မြန်မာတွေရဲ့ဆက်နေရသည်ပွဲတွေထဲမှာเนาะစာတော်ပြန်နဲ့ပင်စင်းတော်ခံဆိုအနေုံနဲ့ဝါဆိုအဲ့လိုလုပ်တယ်အဲ့တော့အဲ့ဒီဘုရင်တွေကအဲ့လိုချင်းမြောက်ခဲ့သည်အတွက်ကြောင့်ဒီကနေ့တောအုံချုံချာမကြံဘုရားဘာသာဝင်နေဖြစ်ပြီးတော့နေကြတာ တော်ရည်ထီအောင်အနံ့ပြစမတတ်သူပပျောက်ပြီးတော့ရဟန္တာဂါရီနဲ့အပြန်အလှန်တင်ညကျတော့မြတ်စွာဘုရားရဲ့တရားအနေဆုံးတော့ဩကတာရီရကြတယ်ငါးပါးသီလဆိုတတ်ကြတယ်ဣတိပိသောရကြတယ်ဟောရတော့တစေကြောက်လို့လဲရွချင်ရွဘာကြောင့်မှရွရွရတာပေါ့နော်ဣတိပိသောအစားပြီးတော့အလွတ်ရကြတယ်ပေါ့လူတွေအဲ့ဒီလိုမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာ ပြတ်နာအောင်မြတ်မဗျာရင်ဆက်ဆက်ကြိုးစားအထုတ်ကလေးခဏိသာသနာတည်ရှိပြီအခုဘုန်းကြီးတို့လက်ထက်ရောက်နေကြပြီရောက်နေကြတော့ဒီသာသနာနောက်တစ်ဆက်အခုလို့ဖြစ်နေအောင်ဘာအရေးကြီးတော့ကိုယ့်အကူစဉ်းစားကြည့်ဘာအရေးကြီးတယ်ထင်ဓမ္မဝိနည်းမြတ်စွာဘုရားရဲ့ဆုံးမတရားတော်ရင်ထဲမပြောက်ဖို့အရေးကြီးဘူးလား အခုလို့စံတဲ့နိုင်တွေတီးတယ်ဆိုတာဟာဒီပိဋကသုံးပုမပြောက်အောင်ထိမှုတွေ့။အဲပိဋကသုံးပုမပြောက်အောင်အရှင်ဘုရားဒီလိုဆိုရင်ဒီဘက်ကတော့အဆောက်အဦးကြီးတခုကောင်းကောင်းထဲ့ဆောက်မယ်။ဆောက်ပြီးတော့ရွှေပြားဘော်တို့ဝေးပြားဘော်တို့ကြွေးပြားဘော်တို့ပိဋကသုံးပုရေးပြီးတော့နော်ပိဋကသုံးပုရေးပြီးတော့ဘုရားတဆူတည့်ပြီးဌာပနာထားရင်ရောဆို။အဲ့ဒီလိုနီးနဲ့ထိမ့်လို့မရဘူး။ 23ဆယ်ဆိုရင်ဘယ်သူမှမဖတ်တတ်တဲ့စာတွေဖြစ်သွားမယ်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမကိုလက်ဆင့်ကမ်းရတယ်ဆိုတာအခုလို့စောင့်ဝဲလုပ်ပြီးတော့စာသင်တဲ့ကျောင်းထိုက်တွေလောက်အောင်မှာဖြစ်တယ်တဦးနဲ့တဦးဆက်ပြီးတော့သင်ပေးသွားမယ်မိဘတွေကလည်းသာသမီဣတိပိသောသင်ပေးသွားနော်ကိုယ်အိမ်မှာကိုဖះရှိခိုးသင်ပေးရမယ်ဖះစာသင်ပေးရမယ်ဒီလိုသင်ပေးခြင်းဖြစ်တာတဲ့ သင်ပေးခြင်းနဲ့သင်ယူခြင်းနှစ်ခုရှိတယ်။မိဘကသင်ပေးတယ်၊တာသမီကသင်ယူတယ်၊ဆရာသမားတွေကသင်ပေးတယ်၊တပည့်တွေကသင်ယူတယ်။အဲ့ဒါလို့သင်ယူခြင်းပို့ချခြင်းဆိုတဲ့ပရိယတ္တိသီတာလဲမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေမပြောက်ခြင်းအကြောင်းဖြစ်တယ်။ဘလောက်ပဲခိုင်မာတဲ့နေရာကြောက်စာကြီးတွေထိုးထိုးကြီးပြားကြီးတွေလှုပ်လှုပ်နော်တနေရာမှာမြုပ်ထားတယ်။ နောက်ဆုံးကျတော့ဘယ်သူမှမဖတ်တတ်တဲ့အနေထားပြောင်းမယ်တကယ်ကတော့မြတ်စွာဘုရားအဆုံးအမကိုဘာနဲ့တည်ယူရမလဲဆိုရင်လူနဲ့တည်ယူရမယ်နော်လူနဲ့တည်ယူရမယ်လူဆိုတာဘယ်သူလဲဆိုရင်ယဟန်ငယ်ရှင်ငယ်လူဝကြောင့်နေလဲပါပေါ့နော်ဘယ်သူပဲဖြစ်ဖြစ်သင်ကြားပို့ချပေးတာကိုတင်ယူတဲ့ပုဂ္ဂိုလ်ဒီနှစ်ယောက်နဲ့တွေ့ရမယ် တင်ပေးတဲ့ပုဂ္ဂိုလ်ရဲ့တင်ယူတဲ့ပုဂ္ဂိုလ်ရဲ့ဒီနှစ်ယောက်နဲ့တည်ရမယ်တယောက်ထဲနဲ့တည်လို့မရအဲ့ဒီနီးနဲ့တင်းလာခဲ့တာတဲလာခဲ့တာအခုသာသနာပေါင်းနှစ်ပေါင်း2500ချောက်ဆယ်နဲ့သုံးနှစ်ရှိပြီဒီနီးနဲ့တည်လာတာနော်ဒီနီးနဲ့တည်လာတာစာအုပ်နဲ့တည်လာတာမဟုတ်ဘူးစာအုပ်နဲ့တော့တည်လို့ရှိရင်တော့ခေါင်းခုအိတ်တာတော့ဖြစ်ကောင်းဖြစ်လို့မကြည့်စာအုပ်ခေါင်းအိတ
ตัวนี้เวซาออกกูซวยอ่องลงเนาะเออแล้วตีนอยู่จริงตีนจะปูชาจริงตีนอยู่จริงสุดเลยที่ปริยัติเราหับเราเย็บอะไรสุดแล้วทั้งหมดบอกว่าพับเสร็จโอเคพี่ตีนไปเรื่อยๆไม่ใช่หูตีนอยู่เรื่อยๆไม่ใช่หูสุดถ้าที่ที่หาเสียบยาตัวพี่เอเนียนนั่งมาเอลูกเกิดตัว กูเรนนั่งกันนี่ฮะลูกกูเรนเอรู้มากูเอ้ยอ๋อมองยามยิ่งมาเนื้อสับยาเย่เตียรอรีเช่นตันเดียวประตูรีดาวน์สีนั่นสมองยามยิ่งมีดารีเวดาวน์สีนะเนื้อสับยาเย่เพื่อกิจสาเวพี่พี่พยายามเย่สู้มาบ่เนี่ยลูกสาวมาพี่แล้ว
ตะคุบอกดีพญาเยเตยารอฤดูโกวยาบาตาอภิธรรมบิยมยมกาธาริกาโลกุตระสาฤดูเนี่ยไม่ใช่มูสวยด้วยสิเอ้อแล้วพญาสาฤดูไอ้ฤดูวนล่ะรู้สึกท้องศีลยาชิเซงากูนี่ลุละยีซงชงตัวได้ตีบ่เมนปาตัวได้นอกไปมาอนาคตงาดูฤดูด้วยขอฤดูวนยอกล่ะ ဘုရားလာကြီးတွေ့ကြဘုရားရဲ့တရားတော်တွေဟာထမင်းကျွေးနိုင်တာမဟုတ်ဘူးဆိုပြီးတော့လောကီပညာမှာထမင်းဝါတယ်ဆိုပြီးအဲ့ဒီပဲရပေါ်တယ်အဓိကအဲ့လိုဖြစ်ကုန်နော်ရှင်းတော့ကဘယင်တို့ဝန်ကြီးတွေပါတယ်ရသဗျာဟောတဲ့တရားတော်တွေနဲ့အသုံးချပြီးတော့ပကံမျိုးကြီးတိဆောက်ခဲ့တယ်မန္တလေးမျိုးကြီးတိဆောက်ခဲ့တယ်အင်းဝါမျိုးကြီးတိဆောက်ခဲ့တယ်မရပူရမျိုးကြီးတိဆောက်ခဲ့တယ် လုံးဆောင်သွားတဲ့ယာရီဟာ ခဏခဏပြောတတ်ကြတယ်ဒါလောကုတ္တရာစာလောကီစာဟောလောကုတ္တရာစာဆိုခွဲခြားပြီးပြောနေကြတယ်မှမြတ်စွာဘုရားဟောတဲ့တရားတော်တွေကလောကုတ္တရာဆိုတာမက်ဖို့နိဗ္ဗာန်သုံးခုပဲရှိတယ်နာမည်နဲ့ပြောမယ်ဆိုရင်မက်လေးပါဖို့လေးပါနိဗ္ဗာန်လောကုတ္တရာတရားကိုးပါးဆိုတာကြားဘူးလိမ့်မယ်မက်လေးပါဖို့လေးပါနိဗ္ဗာန်ဒီမက်လေးပါဖို့လေးပါနိဗ္ဗာန်ကဘုန်းကြီးလည်းမရသေးဘူးဘိသက်တွေလည်းမရကြသေးဘူးအဲ့တ
ဖြစ်တယ်ကိုယ့်ကိုယ်မကောင်းနိုင်ဘူးအဲ့ဒါအဲ့လိုသာမှတ်တာနော်တင်ဟောနာနဲ့လောကုတ္တရာမဟုတ်ဘူးလောကုတ္တရာမဟုတ်ဘူးအဲ့တော့လောကီလောကုတ္တရာရဲ့အဓိပ္ပာယ်ကဘာလို့ဆိုလောကီယလောကနဲ့ပတ်သက်နေတော့မှရှိသေးတယ်လောကုတ္တရာဆိုတာလောကကထွက်ခွာသွားပြီလောကုတ္တရာရဲ့အထက်ရောက်သွားပြီဆိုမှလောကုတ္တရာဖြစ်တာ အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေကိုလောကုတ္တရာတရားတွေပါလို့ပြောရမှာမဟုတ်ဘူးလောကရဲ့အကြီးပွားတိုးတက်ရေးအတွက်မြတ်စွာဘုရားဟောထားတာရှိတယ်အဲ့တော့မြတ်စွာဘုရားကပေးခဲ့တဲ့မိသားစုဘတ်ချက်ကလေးအင်္ဂလိပ်စကားနဲ့ဘတ်ချက်ပေါ့နော်ငွေကြေး၃ဆွဲမှုစနစ်စရာမြတ်စွာဘုရားပါပေးခဲ့တော့ เอกินะโภกังพงศ์เสียเนาะสตุฑาวิปัสสีโภเกปันติโตกระมาวตังปัญญาရှိတဲ့ပုဂ္ဂိုလ်တဲ့မိသားစုဘဝမှာနေထိုင်နေဆိုရင်တဲ့สตุฑาปิสีလေးကို၄ဘုံပုံပြီးတော့ထားတာ၄ဘုံပုံမှာအပိုင်း၄ဘိုင်လောက်ထားပါ สตุฑาวิปัสสีโภเกกูไปเนี่ยปิสิโกงวยเจ้สิเลบ่งปုံถาบาเลบ่งปုံจิบาปုံจิบิยเอกินะโภกังพုံเสียนี่สิสาระแท้มาตะบုံแท้บาดุหิกัมมันปะย้อสิยนบုံก็รออะยินนี่ลุบผู้อะยินนี่มาอะต้องอยู่บาสะดุถินสะนิรัตไปยาเลกูเหมี่ยวตะบုံโหรอติ้งถาบาเด emergency အေးဘောကိစ္စသုံးဖို့အတွက်၄ဘုံတဘုံကိုသုံးတာတဘုံမဲ့စာနှစ်ဘုံကအရင်နေပြူတာဒါဖျားပေးထားခဲ့တဲ့လောကီစီးပွားရေးပဲနော်ဘယ်လောကုတ္တရာဟုတ်နောက်တစ်ခါအန္တသုတ္တမှာဆိုလို့ရှိရင်မြတ်စွာဘုရားအေးလူဖြစ်လာလို့ရှိရင်မျက်စိနှလုံးရှိရမယ်မျက်စိနှလုံးဆိုတာဘာရောလူဖြစ်လာလို့ရှိရင် မရသေးတဲ့စီးပွားဥစ္စာရအောင်လုတ်တတ်မှုရာပိသားစီးပွားဥစ္စာတွေတိုးတက်အောင်လုတ်တတ်မှုအဲ့ဒီစီးပွားရေးအမြင်ရှိရမယ်လို့ဟောတာဒါလောကီပဲလောကုတ္တရာမှာမဟုတ်တော့လောကကြီးပွားရေးဟောခဲ့တာပဲလေနောက်မျက်စိတစ်လုံးကတော့အပြစ်ရှိအပြစ်မရှိလုတ်တဲ့မလုတ်တဲ့ဆိုတော့ကိုယ်ချင်းတရားနဲ့ပတ်သက်လာတာနဲ့ပတ်သက်ပြီးသိရမယ်ဟောဆိုလိုတာက
ก็เช่นเดียวกันเลยเทนเดนได้ยังไม่ที่นักขู่ลู่ดีสิ่งที่สิ่งใดเดียวมีสิ่งนั้นลงมาแต่ล็อกอีกสมาร์ทเลยไหมเอริลูยังสบยาที่เดียวกันกูคุกิลู่ดีอ่ะอ่ะลูกเช่นเนี่ยลูกต่อมาสิ่งของท้าสุดที่พ่อยูโรฮอดอะไรเดียร์ดูพ่อเทม่าเอริเจ้าเนี่ยเช่นท้าสิ คุกเข่ามาโอ้ปอล่าได้ไม่ฮอบผู้เนาะสิบวันเช่นเช่นเนี่ยยังสอบยาฮอดอะไรปารู้สูอุตนาตามรามินจูซาเมจูซาสุรัยยันจูซาลูเดียวยามาโมผู้ภาษีอเมริกาสุเด็กขาลงงานจังเจียเมอันนั่นแหละสวยก่อนยามเมอุบายยาวิมันตานิบิญญาสียามเมดารียาเนี่ยสอบยาฮอกเกอร์ได้เนาะ พี่เขาเรียกที่มันป่าละเด็กเขาหน้าเล็ดโตแต่รูปใบยาวิมันตาตัวนั้นก็โตพี่เราหลังคาโตหลังตาวิดาโกรันเล่นลูกได้ยังไม่ตุ้มยาวุเลยสีมันขังไว้ได้ยังไม่สาวคุกเข่ามินิชมินิบุเอรีนังอันยาตัวจิ๋วเอ็งรำยาสับยาฮอกเกอร์วิดาเรียจิ๋วแล้วเด็กเขาลูกเสียนี่ก็ลูกตัวมาบอกมา เราคุยเงียบไปยังไม่รู้พอนัดสุชาไม่รู้ป่าเรียกคนนู้นนี่มันก็ยังคุยเงียบไปยังไม่ใช่เนาะเอริสันติดีฮะยังสบายฮอดอะไรโอ้ยดูเสียงบีร์ฮอดอะไรยังบอกอะไรล็อกก้าวิเศษลังเส้นสุราอะไรกูน่าอยู่ชีบอ่ะมีรีบีบารีก็ลูกทำไมวุฒิยารีตาดมีรีก็ไล่หน้าไม่วุฒิยารี อารมณ์ธรรมารีกันไล่หน้าไม่วุฒิยารีอารมณ์เสียนี่ก็ท้าไม่วุฒิยารีเสียเนี่ยจะไปนะอากงลูกอับยาอันละตัวนี้ดูเล็ดเว็บีโร่ก้อนยุ่งชะนายาวลูกเด็กนี่ดิมีสัตว์ยาฮอดอ่ะลูกเลี้ยดีไม่ใช่พอยืดที่เอติสส่วนเนี่ยประเด็น พูดถึงเอติสคุกเข้ามาบิสเนสเอติสสุดยอดอังกฤษเราสาวได้ทั่วทั้งสิบบิสเนสสุดเลยลงงานสิวายลงงานเราได้บุกเรียเป็นลูกกูเช่นเดียกันไหมสิเอติสเจ้าวันดีดีทั่วทั้งสิบอะไรเจ้าวันดีดีฮะยังสบายฮอดอะไรเดียเราคุ้มไม่พิสูจน์พัฒนาดูพัฒน์บิสเนสเอติสสุดสาวได้อังกฤษเราทั่วทั้งสิบเนาะ เราเนี่ยสบายได้ก็น้องขอบิดาไปก็น้องสิแต่จะว่ารู้เนี่ยสบายเนี่ยสมัติยาเราดีเมื่อมันนั่งมาเส้นตั้งนี่เดี๋ยวมีอาการแบบนั้นลูเรียลุยเองเจมูเชียบีโร่ตัวนี้ดูสานาดาเดทาวทาราเดเดียมยาดามูเรชีเดเอริลุพเชียมเย็นเนี่ยเดียมไปยาวดีด้วยจังโซลีดีไม่สิวแล้วโซจีเนี่ยโซลีดีสีออกมาแบบพอตาก็น้องก้อนเนี่ยสารมันเช่นไหนนะ ก็ร้องก็เนี่ยทุกตัวสมมติมีอาเจนสมมติลงเกจิหามยาสับยาเดียร์เราจะเจสุจะไม่ทุบยอโน้มสุ่ยสายเงินเนี่ยยังสายเงินเนี่ยใส่พิเศษก่อนเราเนี่ยสับยาสมมติเดียร์เราดีเส้นเนี่ยไม่เปล่าทุเรียดีอ่ะตีอยู่อ่ะมาพิเศษอากุลเดียร์เลยส่วนนายมาพิเศษนายบีเรก็เล่นด้วยไลน์นายเจนต้องมาพิเศษ คนอาพยาหอกเลยสะดุดเราวิบสิบอกให้มีด้านสุขว่ามาเอรีได้ไล่บีรจันโตเอรีได้ไล่จันโตเด็กค่ะเอรันเอลีอัศวันนี้จะไปดูยีเรามันตีหัวเนาะพมารีโซเลสุราชิราอารมณ์ดีจะมาเลยไหมพอยีรอยาทราบอยู่อ่ะไม่ใช่เนาะ เดี๋ยวลูกชายก็ลาลูกตรงพม่าลูกมาเชื่อเนี่ยสิ่งที่เอานั่นเลยสิว่าเอลันยงเจ็บไปเนาะพม่าเชื่อมียาหนีเลยเอ้าที่เพี้ยนเอ้ามีสบายเอลันยงเจ็บกันคนน่ะสิว่าเอลีบงบงจะบงบงนี่เส้นสายเทม่าต้องยิ้มไหมจะบงว่าเอ็มอาร์เจนซีเอี่ยบอดด้วยเต็งทำไหมอากูว่าเอ็มอาร์เจนซีเต็งทำสิวเบ้เต็งนุ่มไปเทเต็ง ไปเท่าไหร่นะสาบเจ็ดคนเนาะสารเนี่ยปัจจุบันยังสอบยาฮอร์ทาลีเนี่ยตรีท่าจับบุ
ยศวิญญาณเป็นลูกพ่อท่านพ่อสนิทมาติดอยู่ด่าได้ด่าในสามเองอะคือพระบัณฑิตมหาเดชดุริยาท้าวตลอดเลยจำมาเยี่ยด้วยลีบีบีบอนิจ่าพระบัณฑิตยาอุโบสถน่ะไปสาเรมาสาวนายมูอุโบสถน่ะแต่ไปสาขันในลูกเทนิจ่าที่แก่ร้องยศวิญญาณอุโบกาคุดอยายุนิมกาบูจำมาเยี่ยด้วยไป intermittent fasting so english ka intermittent fasting so chama yi twet ubo saung na mho bu intermittent fasting mne sa pi de ka ma 73 nai law ba ma ma sa ne a da so yin ko khana ko le shi de apo ri asi ri a long ko ban daw phit twa laung twa le me tu a tu pi twa ไผ่ก็ตบาวะเตียก็ตันเส้นไปแล้วဖြစ်သွားมั้ยเอา72นาทีช้าไปมาซ้ามั้ยรู้สึกเอ้อน่ะพุทธบัณฑิตอุปโภคเลยพุทธบัณฑิตอุปโภคก็มะเน่72นาทีอตรินซ้าไล่ไปได้คาจ72นาทีหุบะจะไม่ซ้าหรอกดิพุทธบัณฑิตอุปโภค72นาทีแล้วไม่ซ้าเนาะนอกเตียมะเน่อายุจะไม่ซ้าสลิงา ဖြစ်တော့အခုကတော့မြူနီစပယ်စီပယ်မှိုက်ပုံကြီးတဲ့ဆိုသေးတယ်ထထထဲပေါ်ရှမ်းထွက်ကုန်စားနေကြတာလေနေနေစားညာလဲစားတွေ့တိုင်းစားအဲ့ဒီတော့ဘာလို့ဖြစ်ကုန်လဲဝတ္တုကြီးတွေဖြစ်ပြီးတော့အစီတွေပုံအဲ့ဒီကျွန်တော်ကဝိချမယ်ဆိုပြီးတော့လမ်းလျှောက်တဲ့လူကရှောက်ဝိချတဲ့စီတွေတောက်လို့တောက်နေလွဲမှားနေတယ်အဲ့ဒါ ဖះစကားတော့နဲ့ကြည့်လိုက်မယ်ဆိုဘာဝိမှချက်ရမလို့ဥပုသ္တဆောင်เนาะမနေ့လေးစားပြီးရင်အဲ့ဒါဝိကိုချက်ရမလို့သူကသူကြသွားအဲ့ဒီပိုးမစားနဲ့အဲ့ဒါဆိုရင်လေရောဂါဝေဒနာကင်းရှင်းသွားမှာပဲဖြစ်တယ်ဒါမြတ်စွာဘုရားရဲ့ခြေစူးတရားတွေပိဋကတ်သုံးပုံနဲ့မှာဒီအဆုံးမတွေအားလုံးဒီတယ်မကတမိုးကြီးတာကတော့အေး ဘေးရမမမြဲဘူးဆိုတော့အတိအလုံးကိုတမိုးကြီးမှတယ်။တမန်ပုဂ္ဂိုလ်တွေကတော့စဉ်းစားလိုက်ပဲစိပြည့်စရာကြီးတွေဘာလို့တွေးမလဲ။မမြဲဘူးဆိုတာစိပြည့်စရာကြီးတို့ထင်တယ်။နော်။ဘေးရမမတည်မြဲဘူးအလုံးဟာရွေရှားနေတယ်ဆိုတော့ဝိပဿနာဉာဏ်အမြင်လေးမြင်လိုက်မယ်ဆိုရင်လူတွေရဲ့တဏ္ဍာမှာဘာကိုလျှော့ချနိုင်လို့ဆိုရင်တွေ့တာမှုတွေကိုလျှော့ချနိုင်။ ငါသားငါသမီးငါပစ္စည်းဆိုတဲ့တွေ့တာမှုတွေမလျှော့နိုင်ပေဘူးလားအမြဲဘူးလို့ဆိုတဲ့အတိဟာအဲ့ဒါကိုလျှော့ချမှာမအားတို့တနေ့ကျရင်အလုံးဟာသိဆုံးမှာဖြစ်တယ်ဆိုတော့မသိခင်ပါလောကမယ်ဆိုတဲ့အတိတွေအတိလားအဲ့ဒါကြောင့်မို့ဝိပဿနာဉာဏ်မမြဲဘူးဆိုတဲ့ဝိပရိနာမဓမ္မအနိစ္စအနိစ္စဆိုတဲ့တဘာဝတရားကိုသိရှိလိုက်တာနဲ့တပြိုင်နက် ရှင်နေကတွေ့တာမှုတွေကိုလျှော်လိုက်တွေ့တာမှုတွေရောကြသွားလိုက်တာနဲ့တောကဆိုရယ်ပါသွားတယ်စဉ်းစားကြည့်နော်လူတွေမှာဒီစိတ်ပူတယ်စိတ်ပူတယ်နဲ့တောကဖြစ်တယ်ဆိုတာဘာကလာတာတော့လို့မေးချင်တွေ့တာမှုကလာတာတွေ့တာမှုရှိတဲ့နေရာမှာစိတ်ပူတယ်ပုံရမှာဆိုရင်ဒီနေ့ကိုဟို ပြောမယ်ဆိုရင်ပုံမှန်အနေနဲ့ဥပမာလူတွေဟာဘဝဆက်တိမ့်သွားကြတဲ့လူတွေနေတိုင်းရှိလောက်တပေါ့။ရှန်ကိုမျိုးကြီးတို့ဘာလို့ဆိုလဲရှိနေမှာဟုတ်တယ်မလား။ရှိအဲ့ဒီလူနေစဉ်နိုင်ကြညာနေတဲ့မှာလူတွေသေဆုံးနေကြတာဖြစ်တဲ့။ဘာဖြစ်လို့အပြုံးမပြည့်နေနိုင်ကြတာလဲဆိုကိုယ်နဲ့မသိတဲ့လူဆိုပြုံးမပြည့်ဘူး။တွေ့တာမှုမရှိလို့တွေ့တာမှုရှိပြီကိုယ်အမျိုးဆိုလို့ရှိရင်သူကလှုပ်ရှ
ตะชาเนี่ยงานนี้มาบาผิดๆโกหาบ่ฮู้ซื่อยินดูดิฮะติญญ์ยินซัวนี่ไหนญาติเอ้อล่ะบ่จังหนูไม่ตรวจตาลูกตรวจตาวีซื่อยินบดุมาไม่นี่นะเอ้อล่ะจังหนูวิปัตตนะเตียะโหจริงๆจังหนูอ้าทุไล่ตรวจตาหมู่ย่อชาไหนตรวจตาหมู่ย่อตัวละเนี่ยตะใบเนี่ยตอกะเลยย่อตัวมาสรเอาตริฐาผิดเนาะถ้าจังหนูอะคูลูธรรมอุสอนเนี่ยตังฆะอภเฝสี ธรรมอุสสงเนี่ยโพระวะตังอภเฝสี เอ้อ
ยศพยาหัวใจเรียดยาดมารีทุยเนี่ยจะอ่อนลบหัวเยจิสมชิดเดที่ดีอะไรมาเปล่าอ่อนอะไรคุณดูสัตว์ในจีรีที่ทำวิสัตว์เองเจมีมีรูปอะไรเนี่ยวิรุมาตินันนี่พ่อลูกเช่นเนี่ยพี่นันเต็นจะปิชาเจฮะเต็นยูเจนเนี่ยเต็นจะปูชาเจฮะแต่มาพี่บ้าบูด้วยเยจิสมไอ้น้องมาไล่มาเราเช่นตรงนี้ไม่ใช่เด้อเนาะเต็นยูอะไร ลีลาเมมาตายาเมเปลี่ยนจิตตัวเมเอระมาดาทุเรศวีเพราะว่ามาจำมูชีเลยลูกลุยยาวมาพิเดลูกกูสีกูสีตัวจะอภิยาบุรายสมัติยาดอริเจเนะมาเปล่าจูซาอัตุนัญญาภาษีกุมตรีมิดาปุยอ๋อตันดวามยาสวา ที่ยังกว่าที่ยังกว่าฉันตาจะบาสีฉันตาจะบาสีตัดวามยาสวาฉันตาจะบาสีที่ยังกว่าที่ยังกว่าฉันตาจะบาสีฉันตาจะบาสีมิตรใจจังมิตรใจจังต้องอาบเช้าต้องอาบเช้าเย็นจังจะบาสี มิตรใจจังองค์อาบเช้าเย็นจังจะบาสีเป็นสิจังมาเป็นสิจังมาสิจังมาสิจังมาดุยาสันดาบจีบาสีดุยาสันดาบจีบาสีเป็นสิจังมา ดูยาสันดาบจีบาสีพลันดาดุขะปิงเกสามิดาบุเนินดูติงเกมาบรรดาดีตาวิตามบวายันดูดุกันเนกามิดาบุเนินดูติงเกมาสุบังบุอามิดาเดหูยามยุบังเวงเวลามินิยานิเชยุบังสุยาเจนยาตาวิตันจิเมอุดงนรสมยาสัตตวารุย มโนธรรมดีมีมีผิวเส้นอิจิเลนดีเยสิมปีเต็นสิ่งนั้นดีหูดอเยไอเนี่ยด้วยนะดูข้าเป็นอาจารย์เส้นเท่าไรมีจิตตาตายาปุ่นลันฉันนั้นดูข้าดีหูดอกุโมตระจาวันดีพอหลังดาวันตาเสวมีวมงลุลีจินิเวจงผู้เป็นยาคนดีพิเศษดูกันเด็กกาลีเอาลีเดียเสด็จเบียงปีดีหูดอเยนันดี บวายันดูกองสวามิตรใจในวิญญาณวาสีกงตรี